မင်္ဂလာမင်္ဂလာပါရှင်အခုတင်ဆက်မယ့်သတင်းကတော့ကုန်တင်ကုန်ချအလုပ်သမားတွေအနေနဲ့ရရှိတဲ့ဝင်ငွေကိုသာဖော်ပြပြီးလူမှုဖူလုံရေး900ခန့်ကိုထည့်သွင်းနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းအတွင်းရှိကုန်တင်ကုန်ချအလုပ်သမားတွေအနေနဲ့ရရှိတဲ့ဝင်ငွေကိုသာဖော်ပြပြီးလူမှုဖူလုံရေး900ခန့်ကိုထည့်သွင်းနိုင်တယ်လို့သိရပါဗျ။ရန်ကုန်တိုင်းလွှတ်တော်မှဒီကနေ့ပြုလုပ်ခဲ့တဲ့လွှတ်တော်အစည်းအဝေးမှာမင်္ဂလာတောင်ညွန့်မြို့နယ်တိုင်းလွှတ်တော်ကိုယ်စားလှယ်ဦးလှထေရဲ့မိကွန်းကိုအလုံးသမားဥဝင်ကြီးဦးစော်အေးမောင်ကအခုလိုဖြေကြားခဲ့တာပါအခုလိုကျွန်တော်တို့ဥပဒေကိုပြင်တဲ့အခါမှာကုန်တင်ကုန်ချအလုံးသမားများတွေကျွန်တော်ထဲ့ကိုထည့်ပေးရမှာဖြစ်ပါတယ်အရင်တော့မပါလာတဲ့အတွက်အခုလိုပြည်တော်စုကတနိုင်ငံလုံးအတိုင်းအတာနဲ့ပြည်ထောင်တဲ့ဥပဒေမှာကျွန်တော်တိုင်းဒေသကြီးကုန်တင်ကုန်ချအလုံးသမားတွေက900ခန့်တော့ကွက်ဖို့သွင်းရမှာဖြစ်နေတာပါအဲ့ဒါကိုကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကပြည်ထောင်ခွင့်ရှိတဲ့ဇယားနှစ်မှာပါတဲ့ကုန်တင်ကုန်ချဥပဒေကိုအသစ်ရေးဆွဲတဲ့အခါမှာဒီချက်ကိုထက်သွင်းပြီးတော့ဥပဒေချမ်းကော်မတီကထက်သွင်းစဉ်းစားပြီးတော့ရေးဆွဲပေးပါလို့ကျွန်တော်မိတ္တရက်ခံပါတယ်ကျေးဇူးတင်ပါတယ်တိုးတော်လဲကုန်တင်ကုန်ချဥပဒေတစ်ခုရေးဆွဲရမှာအဆိုပါလူမှုဖူလုံရေး900ခန့်လုံးပေးသွင်းရတဲ့ကိစ္စနဲ့ပတ်သက်ပြီးပြင်ဆင်ရေးဆွဲဖို့နဲ့ကုန်တင်ကုန်ချအလုပ်သမားတွေအတွက်စံမှန်ရေးဆောင်ရှောက်မှုတွေခံစားနိုင်ဖို့ထည့်သွင်းသွားမယ်လို့လည်းသိရပါတယ်ဒါပြင်တရားမဝင်အလုပ်သမားတွေကိုလည်းစီရင်ပြီးအရန်ဂိုင်းအလုပ်သမားအဖြစ်ထားရှိပြီးဆောင်ရွက်ဖို့စီမံချက်ရေးဆွဲသွားမယ်လို့သိရပါတယ်ဟင်းလာတဲ့ဌာနရဲ့နောက်ဆုံးရပြည်တွင်းနိုင်ငံတကာသတင်းတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ www.hindamedia.com နဲ့ www.facebook.com/hindamediacorporation တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။